ဘာကြောင့်မလို့ငါကြောင့်မအဲ့လိုဖြစ်သွားတာလဲကွာဆိုတဲ့နောင်တရင်းနဲ့နေထိုင်ခြင်းကကိုယ့်ရဲ့စိတ်ချမ်းမြေ့မှုလောက်အရေးမကြီးပါဘူးဒီတော့ဘာကြောင့်မလို့အဲ့လိုဖြစ်သွားတာလဲဘာကြောင့်မလို့ငါမှဖြစ်သွားတာလဲဆိုတဲ့အတွေးတွေနောင်တရင်းနဲ့မနေထိုင်ပါနဲ့ဘဝဆိုတာတစ်ခါလေးပဲရတာပါဒီတော့ဘာပဲဖြစ်ဖြစ်ပျော်အောင်နေပါကိုယ့်ကိုပြုံးပျော်စေနဲ့ဘယ်သူတွေနဲ့ပဲဖြစ်ဖြစ်နေထိုင်ပါကိုယ့်ကိုစိတ်ညစ်အောင်စိတ်ဆင်းရဲအောင်စိတ်အားငယ်အောင်လုပ်နေတဲ့သူတွေနဲ့ဝေးဝေးနေနိုင်ရင်ပိုကောင်းတယ်ကိုယ့်ရဲ့အတန်မာဆုံးကြွက်သားနဲ့အဆိုးဆုံးရန်သူကကိုယ့်ရဲ့စိတ်ပဲဒီတော့ကိုယ့်ရဲ့စိတ်ကိုကောင်းကောင်းလေ့ကျင့်ထားဖို့လိုလိမ့်မယ်နေတိုင်းစီကနေကောင်းတဲ့အရာတစ်ခုခုကိုရှာဖွေပါခက်ခဲတဲ့ကြမ်းတမ်းတဲ့နေ့တွေထဲမှာတောင်းအကောင်းဆုံးဆိုတဲ့အရာတွေရှိနေသေးတယ်လူတွေကပြောကြတယ်လူတစ်ယောက်တည်သွားတဲ့အခါမှာ rest in peace လို့ပြောကြတယ်ဒါပေမဲ့အသက်ရှင်နေတဲ့လူတွေကိုတော့ live in peace ငြိမ်ငြိမ်ချမ်းချမ်းနေထိုင်ပါလို့မပြောကြဘူးဒီတော့ကိုယ်လည်းဘဝမှာငြိမ်ချမ်းစွာနေထိုင်ပါလူတွေကကိုယ်ကိုမင်းဟာမကောင်းဘူးမင်းဟာညံ့တယ်မင်းဟာတော်တော်ဆိုးတယ်ဆိုပြီးတော့မှပြောလာတဲ့ခါမှာလူတိုင်းပြောနေတဲ့စကားတွေကိုကိုယ်လက်မခံပါနဲ့အဲ့ဒါကသူတို့စိတ်ထဲကလာနေတဲ့ချင်းမြူစာချက်တွေပဲအမှန်တရားဟုတ်ချင်မှဟုတ်လိမ့်မယ်အောင်မြင်ခြင်းနဲ့ပျော်ရွှင်ခြင်းဆိုတာကမတူဘူးအောင်မြင်တဲ့သူတိုင်းမပျော်ရွှင်ပါဘူးအောင်မြင်ခြင်းဆိုတာကတခြားသူတွေသတ်မှတ်ပေးတာဖြစ်ပြီးတော့ပျော်ရွှင်ခြင်းဆိုတာကတော့ကိုယ်ကိုယ်တိုင်သတ်မှတ်ထားတာဖြစ်တယ်အခုကိုရထားတဲ့ဘဝတစ်ခုကကိုပိုင်ဘဝတစ်ခုပါတခြားသူတွေကနေလာပြီးတော့မှကိုရဲ့ကိုပိုင်ဘဝတဲကိုလာချေလေတာထိန်ချုပ်တာမျိုးလက်မခံပါနဲ့ကိုရဲ့ကိုပိုင်ဘဝကိုကိုတိုင်းပဲအကောင်းဆုံးအထုံးချပါတိကိုင်းတိတိလေးတစ်ခုပေါ်မှာနားနေတဲ့ငှက်တစ်ကောင်ကတိကိုင်းကိုယုံကြည်လို့နားနေတာမဟုတ်ဘူးသူ့ရဲ့အတောင်ပံတွေကိုသူယုံကြည်လို့အဲ့ဒီတိကိုင်းလေးပေါ်မှာနားနေတာဒီတော့ကိုဘဝမှာကိုရဲ့လုံနိုင်ခြင်းတွေကိုရဲ့တက်ကြွမှုတွေကိုရဲ့စိတ်ဆွမ်းအားတွေအပေါ်မှာကိုယ်တိုင်ယုံကြည်ပါအဲ့ဒါဆိုလို့ရှိရင်တော့ကိုဘယ်နေရာမှာပဲနေနေဘယ်သူ့ကိုမှမိခူပြီးတော့မှနေစရာမလိုတော့ဘူးဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေကျွန်တော်စီးပွားရေးလုပ်ငန်းရှင်တွေအတွက်ဘဝအတွက်တံပိုးရှိတဲ့ဆွေမြတ်တာဖြစ်ပါလေအလုံးဟာလည်းနေ့တနေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြစ်တတ်ရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကုညာလေးအောင်ပါခင်ဗျာ